ဆိုလို့ရှိရင်ပေါ့လေဒီဟာကဖះเจ้าပေါ့လေကျွန်တော်ဒီဖះเจ้าကជីវសមាធិပုံမှာကျွန်တော်ဖះเจ้าတည်ထားတာပေါ့အဲ့တော့ဒီជីវសមាធិပုံမှာဖះเจ้าတည်တော့ကျွန်တော်ဘာအကျိုးအမြတ်တွေရှိတယ်ပေါ့ဘာကြောင့်ဒီပုံကိုတွေကသူတို့ជីវសមាធិပုံမှာဒါမျိုးဖះเจ้าတည်ခဲ့တာလဲအရှိဒီအန်ကယ်တို့ပြစီခဲ့ရတဲ့ပုံစံအရဆိုလို့ရှိရင်ကျွန်တော်ဒီနိုင်ငံခြားပုံကိုတွေကလည်းတည်တယ်ဒါတွေပြီးတော့ဒီအိန္ဒိယလာတဲ့ဒီပုံကိုကလည်းတည်နေတယ်ဆာဒီအထောက်ထားတွေအကုန်လုံးစုံတဲ့အခါမှာအခုမှကျွန်တော်တို့ကနှစ်မိနစ်လောက်အတူမှာဒီမှာရှိခဲ့တယ်ဆိုတော့အသေးချာပေါက်တိခဲ့ရတာပေါ့ဒီဖះเจ้าအောင်မှာခုနထွက်ရောက်ပါပုဂ္ဂိုလ်ရဲ့အကြီးပဲဆုံးမစီရှိတယ်ဆိုတော့ဟာကိုကျွန်တော်အတိအကျသိရတာကလွန်ခဲ့တဲ့2021ခုနှစ်ဇန်နဝါရီလမှာပဲကျွန်တော်သိလိုက်ရတာပေါ့နော်အဲဒါကလည်းပါလဲဆိုတော့အရင်အိန္ဒိယလာတဲ့ပုဂ္ဂိုလ်နဲ့ရန်ကုန်ဘဝပြည်ရမိတ်ဆွေကသူတို့အတန်သွင်းထားတယ်ဟောအတန်သွင်းထားတဲ့ file ကိုကျွန်တော်ရလိုက်တယ်အဲဒီဖះเจ้าကိုလောကတဲ့2018ခုနှစ်မှာအိန္ဒိယလာတဲ့ဒီဘဝိဇာပုဂ္ဂိုလ်တယောက်နဲ့ဘာမပြာမိတ်ဆွေနဲ့ဒီကိုရောက်လာပြီးတော့မှသူတို့ပေစာပရပိုက်နဲ့ဟောထားတဲ့ဟာတွေအကုန်လုံးအတန်သွင်းထားဟောဟုတ် voice recording လုပ်ထားတယ်အဲ့ဒီ voice recording file ကိုကျွန်တော်က2021ခုနှစ်ဇန်နဝါရီလမှာပဲအဲဘာမပြာမိတ်ဆွေစံတစ်ဆင့်ကျွန်တော်ရလိုက်တယ်ဟောဟုတ်တယ်ရတော့မှကျွန်တော်အတိအကျဒါကိုကျွန်တော်သိလိုက်ရတယ်အဲအခုအနေထားဆိုရင်ဒီပုဂ္ဂိုလ်ရဲ့ပေစာပရပိုက်ကနေဟောကြားချက်အရာလည်းသိရတယ်။နောက်အမေရိကပုဂ္ဂိုလ်ကလည်းဒီနေရာပဲဂျေဝဆမာတိဆိုတာကလည်းပြောနေတယ်။အဲနောက်ထပ်ပုဂ္ဂိုလ်တယောက်လည်းအဲဒီဗမာပြည်ကိုလည်းဒီပုဂ္ဂိုလ်ကလာပြီးထွက်ရောက်ပေါက်ခဲ့တယ်ဆိုတာကလည်းလည်းပြောထားတာရှိတယ်။အဲဒါအပြင်မကြခင်လွန်ခဲ့တဲ့နှစ်ပတ်လောက်ကပဲမလေးရှားနိုင်ငံကနေပြီးတော့ဝိဇ္ဇာပုဂ္ဂိုလ်တို့အဲရောက်လာသေးတယ်။ရောက်လာပြီးဒီဂူအောက်ကိုလည်းရောက်သွားဒီဖျားเจ้าရောက်တယ်။ရောက်ပြီးဖျားเจ้าအိုလှိုင်ကိုအောက်ကိုလည်းရောက်တယ်ရောက်ပြီးတော့မလဲအဲ့ဒီမှာထိုင်ပြီးတော့မှသူ့အနေထားတွေကြည့်လိုက်တယ်ကြည့်ပြီးမှအဲသူပြန်လာတယ်ပြန်လာပြီးနောက်တနေ့မှပြန်တော့နဲ့တွေ့တယ်တွေ့ပြီးမှရကုန်မှတွေ့ပြီးပြောတဲ့ချိန်မှအဲဒီပုံကိုယ်တွေနဲ့သူအဆက်အသွယ်ရနေတဲ့အကြောင်းဒီပုံကိုယ်တွေရဲ့အစွမ်းအင်ကိုသူကအဲလက်ခံရရှိပြီးတော့အဲအဆက်အသွယ်ရနေပြီဆိုတဲ့အကြောင်းနောက်အဲ့ဒီပုံကိုယ်တွေရဲ့ဘာတွေမှန့်ကြမလဲဆိုတော့ဟာကိုလည်းကျွန်တော်ကမကြခင်အဲသူကပြောမယ်ဆိုတဲ့အကြောင်းသတင်းပေးခဲ့ပါတယ်ပြည်ပြည်မလေးရှားပြန်သွားပါလေအဲအဒီပုဂ္ဂိုလ်တွေကသူ့ကိုဘာဘာဘယ်လိုလုပ်ပါဆိုတော့ plan နေပေါ့အစီအစဉ်တွေကိုသူပြောလိုက်မယ်သူစတဆင်ပေါ့ကျွန်တော်ကအဲဒီပုဂ္ဂိုလ်မလေးရှားပုဂ္ဂိုလ်ကလည်းကျွန်တော်ကိုမကြခင်သူကဆက်သွယ်ပြီးအကြောင်းကြားဖို့ရှိပါတယ်အဲ့ဒါကျွန်တော်ဆောင်ပြီးပါတယ်ဩဟုတ်ကဲ့ပါခင်အဲ့ဆိုလို့ရှိရင်ကျွန်တော်တို့ဒီဖျားချောင်းအောက်မှာជីវဆမာတိရှိကြတယ်ဒီဖျားချောင်းရဲ့တမိုင်းတွေအကုန်လုံးကျွန်တော်တို့အထောက်ထားတွေနဲ့အများကြီးတီးခဲ့ရတယ်ပေါ့လေအခုလက်ရှိမှာပြီးတော့အငယ်ဒီဖះเจ้าနဲ့ပတ်သက်ပြီးလက်ရှိအခြေအနေရောဘယ်လိုရှိလဲပြီးတော့ကျန်ဒီဖះเจ้าကျွန်တော်တို့လေးလာကြည့်သလားကျွန်တော်တို့အဖွဲ့အနေလေးလာကြည့်သလားပေါ့လေဖះเจ้าကတော်တော်လေးဥဟောင်းနေပြီပြီးတော့ဖះเจ้าပျက်စီးနေတာလေးပြီးတော့ဒီနယ်ငလင်းပြန်ကြောင်ပေါ့လေပြူကျနေတာလေးတွေ့တယ်ဟိုပြန်ပြီးပြုတ်ပြင်ဖို့လဲအငယ်တို့ဒီဇိုင်းတွေအများကြီးကျွန်တော်ဒီမှာချိန်ထားတာလေးဒီအလူငွေနဲ့ပတ်သက်ပြီးတော့ရေးဆွဲထားတာလေးတွေကျွန်တော်တို့တွေ့တယ်ပေါ့အဲ့ဒါနဲ့ပတ်သက်ပြီးတော့အငယ်ဘာပလန်လေးတွေရှိတယ်ပေါ့အဲ့ဒါလေးပြောပြရပါလားအဲဟုတ်ကဲ့ဆရာကျွန်တော်အနေနဲ့ဒီဖះเจ้าကတော့ဟိုတက်တန်းအနေနဲ့က129နှစ်ရှိသွားပြီ129နှစ်အတွင်းမှာလဲသူ့ရဲ့သဘာဝပေးတာနေလို့သူခံခဲ့ရတာရှိတယ်ပေါ့နော်သဘာဝငလင်းတာနေရှိတယ်ဂျပန်ခေတ်တုန်းကဂျပန်ရဲ့ဘုံတန်တွေဘုံတန်နဲ့တုံခါမှုနဲ့အဲတိကြိုက်တယ်လည်းရှိတယ်အဲ့ဒါမျိုးတွေဖြစ်တဲ့တွေ့အခုချိန်တော့တော်တော်လေးယိုယွင်းပျက်စီးနေပြီအလေထားတွေကအဲဒါကိုပြန်ပြီးတော့ဘုံမှာပြန်လဲတိဆောက်ရမယ်ပုံစံအလေထားရောက်နေပြီအဲဒီအတွက်ကြောင့်ကျွန်တော်တို့ကဒီဗျာဒီပုံကိုယ်တွေရဲ့မျိုးဆက်တွေအနေနဲ့အကြံခဲ့တဲ့မျိုးဆက်တွေရောဒီကျေးရွာသူကျေးရွာသားတွေရောဘလူးကျွန်းမှာရှိတဲ့ကျေးရွာသူကျေးရွာအားလုံးအပေါင်းတွေကနေပြီးတော့အားလုံးတိုင်ပင်စည်ယုံပြီးတော့ကျွန်တော်ကိုဖရားကြောင်းပြန်လဲမွန်းမှန်တိဆောက်ရေးအဖွဲ့ဆိုပြီးအဖွဲ့စီတစ်ခုဖွဲ့စည်းထားပါတယ်။ဟုတ်ကဲ့အဖွဲ့စီတစ်ခုဖွဲ့ထားတယ်။ဖွဲ့ထားပြီးတော့ဖရားကြောင်းတိဆောက်မဲ့ပုံစံကိုလည်းဆွဲပြီးပါပြီ။ဆွဲပြီးတော့သက်ဆိုင်ရာမြို့နယ်အုပ်ချုပ်ရေးအာဏာပိုင်အဖွဲ့တွေနဲ့လည်းသွားပြီးတော့ဒီမြေကိုလည်းအဲသာသနာ့အမြင်နေနဲ့လားအလုံးပြောင်းလိုက်ပါပြီ။ဟောအဲ့ဒီဘုရားကျောင်းတိဆောက်ခွဲအတွက်ကိုလည်းသက်ဆိုင်ရာအာဏာပိုင်နေအနေနဲ့ကျွန်တော်ထိတွေ့ပြီးတော့ဆက်သွယ်နေပါတယ်။ဟိုကလည်းတိဆောက်ဖို့အတွက်အဲသူတို့ကခွင့်ပြုမဲ့အနေထားလည်းအများကြီးရှိနေပါတယ်။ဟောဟုတ်ကဲ့ဒီအနေထား။အဲနောက်ဘုရားကျောင်းတိဆောက်ဖို့တဲ့လိုအပ်တဲ့ရံပုံကိုအနေနဲ့လည်းအလုံးငွေတွေလည်းအဲကျွန်တော်ကနေဆက်တကူအတိုင်းဝိုင်းတွေလည်းဆွေမျိုးအတိုင်းဝိုင်းတွေမျိုးဆက်အတိုင်းဝိုင်းတွေလည်းရှိတယ်။ပြင်ပပုံကိုယ်တွေလည်းရှိတယ်ကျေးဝါသူကျေးဝါသားတွေရှိတယ်။အလိုခွန်ရဲ့သာသမီပေါ့နော်တရာတရားရှိတယ်လို့အကောလို့ဒီတန်းမှာပါဝင်ပြီးပတ်သက်လာအောင်လေအဲဒီအစီအစဉ်တော့လုပ်နေပါတယ်။ဩဟုတ်ကဲ့ပါ။အ
အဆိုလို့ရှိရင်တော့ကျွန်တော်တို့ဒီဖျားเจ้าပြန်လဲပြည်ပြင်ဖို့ကတော့အများဆုံးဖြစ်လာမှာပေါ့လေကျွန်တော်တို့အနေနဲ့သိရှိရတော့ပေါ့အဲဒီဖျားเจ้าဖြစ်လာဖို့လဲကျွန်တော်တို့အများကြီးမျှော်လင့်ပါတယ်ကျွန်တော်အနေနဲ့လည်းအများကြီးတနိုင်တဲ့ဘက်ကနေကူညီပေးပါမယ်လို့ကျွန်တော်ပြောချင်ပါတယ်ဟုတ်ကဲ့ဟောအန်ကဲအနေနဲ့အခြားဒီဖျားเจ้าနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ထပ်ပြီးတော့အရှင်းပြချင်တာလေးများရှိမလားမသိဘူးဟုတ်ကဲ့ဒီဖျားเจ้าတော့အခုလောလောဆယ်ဒီမိန်ပင်မအနေနဲ့ဒီဖျားเจ้าအောင်ရန်ယွယွင်းနေတယ်အဲဒါကိုပြိုမကြခင်မေကျွန်တော်ကပြန်ပြုတ်ပြင်ရမယ်အနေထားရှိနေပါလေ။ဟုတ်ပြုတ်ချပြီးမှလောက်ရမကောင်းတော့ဘူး။ဟုတ်ကဲ့ပါ။အဲ့ဒါကြောင့်မပြုတ်ခင်လေးမှာပဲဒါကျွန်တော်လောက်ရမယ်အနေထားရှိတဲ့အတွက်ဒါပထမဦးစားအနေနဲ့ဒီဖခင်เจ้าကိုအရင်ဆုံးအဲပြန်လဲမုံးမှတိဆောက်မှာပေါ့နော်အဲ့ဒီဟုတ်ကဲ့ပါ။အဲတိဆောက်တဲ့နေရာမှာလဲဒီအောက်မှာလှန်ကောင်းလို့ရှိတဲ့အတွက်ဒါတွေကိုကျွန်တော်သိထားတာပေစာပါရပတ်ရဲ့ဟောကြားချက်အရာဒီပုဂ္ဂိုလ်ဒီဖခင်เจ้าတိဆောက်တဲ့ပုဂ္ဂိုလ်အပါဝင်အခြားဝိဇ္ဇာပုဂ္ဂိုလ်အားလုံးများနောက်ပြီးတော့သက်ဆိုင်တဲ့မြေဆောင်နာရေဆောင်နာအကုန်လုံးနေလေဒီဘုရားကျောင်းနေ့တိုင်းလာပြီးတော့ညနေမှာညနေအချိန်မှာလာပြီးတော့ဥတိုက်နေဆိုတော့လည်းကျွန်တော်သိရပါတယ်။ဩဟုတ်ကဲ့ပါ။အဲအဲ့ဒါသိတယ်ဒီပုဂ္ဂိုလ်လည်းဝိဇ္ဇာပုဂ္ဂိုလ်တွေလည်းဒီထဲမှာဝင်ထွက်နေတယ်။ညနေသကောင်းမှာဝင်ထွက်နေတယ်ဆိုတော့လည်းပိဇာပါရပရဲ့ဟောကြားချက်အရာကျွန်တော်သိရှိထားပါတယ်။ဩအဲဒါကြောင့်ကျွန်တော်ဒီဘုရားကျောင်းပြန်လဲမောမှန်တိဆောက်တဲ့နေရာမှာဘုရားကျောင်းတစ်ခုလုံးကိုသူတို့ပြီးတော့มาပြန်လဲဆောက်ခြင်းမဟုတ်ပဲဒီဘုရားကျောင်းလှိုင်ကောင်းအပိုင်းတန်ငယ်အပိုင်းတို့တခါတည်းခြံထားပြီးတော့ငုံပြီးတော့มาဒီဘုရားကျောင်းကိုပြန်ပြီးအစ်စ်မမမို့အစဲရှိတယ်။ဟုတ်ကလှိုင်ကောင်းကိုအထီးကံမရှိပဲနဲ့ဟုတ်ဟုတ်ဒီပုံကိုယ်တွေအဝင်ထွက်အဟာတာမဖြစ်စေပဲနဲ့ဟုတ်ကဲ့ဒါကိုဒီလှိုင်ကောင်းနဲ့ဒီပုံကိုယ်တွေထွက်ရပေါက်ရှိတဲ့အုပ်ကနေရာကိုကျွန်တော်ငုံပြီးတော့มาဘုရားကျောင်းတိဆော့ဖို့အစီအစဉ်လုပ်ထားပါတယ်။ဩဟုတ်ကဲ့ပါဟုတ်ကဲ့ကျွန်တော်တို့အခုဒီ message နဲ့ပတ်သက်ပြီးတော့ဒီ documentary နဲ့ပတ်သက်ပြီးတော့နိုင်ငံအခုလိုအများကြီးရှင်းပြပေးတာကိုကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့အာကျွန်တော်တို့ဆက်ပြီးတော့လည်းဒီဟာနဲ့ပတ်သက်ပြီးကျွန်တော်တို့ထပ်လက်လေ့လာပါမယ်နိုင်ငံတို့ဘက်ကလည်းတခုခုကျွန်တော်တို့ update လေးရှိလို့ရှိရင်ကျွန်တော်တို့ပြောပေးဖို့လည်းကျွန်တော်တို့တောင်းဆိုပါတယ်အာကျေးဇူးအများကြီးတင်ပါတယ်နိုင်ငံအခုလိုဖြည့်ချပေးတဲ့အတွက်ဟုတ်ကဲ့ခင်ဗျအခုလိုလာပြီးတော့လောက်တဲ့အတွက်လည်းအများကျေးဇူးတင်ပါတယ်ဒီအခုလိုဒီ interview ဆက်တဆင့်ပေါ့နော်ဒီဖခင်เจ้าနဲ့ပတ်သက်ပြီးတော့မသိတဲ့လူတွေပေါ့အထူးသဖြင့်မော်လမြိုင်ပုဂ္ဂိုလ်တွေတောင်မှဒီမှာဒီဖရာကျောင်းရှိမှမသိကြတဲ့အနေအထားရှိနေ။ဟုတ်ပါတယ်။အခုတော့မော်လမြိုင်နဲ့ဒီဘလူးကျောင်းနဲ့တရားရှိနေပြီဆိုတော့တော်တော်လေးသွားလာရလွယ်ကူသွားပါပြီ။ဟုတ်ပါတယ်။အဲအခုပါဆိုမသိသေးတယ်လို့ကများနေတယ်။အခုဒီလိုဟာနေတစင်အင်တာဗျူးတစင်ပေါ့နော်။ဒီလိုမီဒီယာတစ်ခုနဲ့တင်လိုက်ပြီဆိုလို့ရှိရင်တော့ဒါကအားလုံးက public ကသိလာကြမှာ။ဟုတ်ကဲ့ပါ။သိလာပြီးတော့ဒီပုဂ္ဂိုလ်တွေနဲ့အဆက်ဆက်ရှိတဲ့ပုဂ္ဂိုလ်တွေလည်းအကောလုံးကိုနေတဲ့သတိအကောလုံးလည်းအဲလာပြီးတော့လာဖုံးညောင်းနိုင်တာပေါ့။ဟုတ်ပါတယ်ပုံမြောင်းနိုင်တယ်တော့ဒီဘုရားကျောင်းကလည်းဗာလဲဆိုတော့တက်ရောက်ပေါ်ပုဂ္ဂိုလ်ရဲ့အခုရှိတဲ့အတွက်အဲကျွန်တော်ပို့ပြီးထူကြတယ်ဟုတ်ကဲ့ပါအဲဒီမှာလာပြီးဆူတောင်းပြေးနိုင်တယ်ကျမကြီးမကောင်ယောဂဘေးကပျောက်တယ်လာပြီးစိတ်တည်ငြိမ်မယ်အေးချမ်းမယ်သူတို့ရဲ့စွမ်းအင်တွေကိုကျွန်တော်ရရှိခံစားနိုင်ပါတယ်အဲတရားထိုင်တဲ့ပုဂ္ဂိုလ်တွေဆိုပို့ပြီးတော့ထိုင်နေရှာရှာနဲ့9မိနစ်10မိနစ်အတွင်းမှာတမာတိတည်ကြည်မှုအဲငြိမ်းချမ်းမှုရနိုင်တယ်ဆိုတော့ကျွန်တော်ပြောလို့ဟောဟုတ်ကဲ့ပါအဲကျေးဇူးပါအဲကျွန်တော်တို့အခုလိုဖြေချပေးတဲ့အတွက်ကိုကျွန်တော်တို့ဒီပစ္စည်းတွေဆိုလို့ရှိရင်လွန်ခဲ့တဲ့နှစ်ပေါင်း129နှစ်ရင်ကဖခင်เจ้าမှာရှိတဲ့ဖခင်ကိုအလားဆင်တဲ့ပစ္စည်းတွေပဲဖြစ်ပါတယ်။ဖခင်ရဲ့လက်တွေခြေတွေပြီးတော့ဖခင်ရဲ့ဒီခန္ဓာကိုယ်မှာအလားဆင်ပေးတဲ့ပစ္စည်းတွေပဲဖြစ်ပါတယ်။ဒီပစ္စည်းတွေကကျွန်တော်တို့ကြည်ရှိသလောက်ကြီးနီနဲ့လှုပ်ထားတာကိုတွေ့ရှိရပါတယ်။ဒီပစ္စည်းတွေကိုကျွန်တော်တို့ဖခင်เจ้าပေးมาရှိတဲ့မရုံးတစ်ခုထဲမှာတွေ့ရှိခဲ့တာပဲဖြစ်ပါတယ်။ဒါအပြင်ကိုကျွန်တော်တို့အခြားတော့ရှင်းအောင်ပစ္စည်းတချို့ကိုလည်းတွေ့ရှိခဲ့ပါတယ်။ဒါလေးတွေကိုလည်းကျွန်တော်တို့ဆက်ပြပေးပါမယ်။ကျွန်တော်တို့ဒီပစ္စည်းရဆိုလို့ရှိရင်လည်းလွန်ခဲ့တဲ့နှစ်ပေါင်း100ဝန်းကျင်လောက်တည်းကရှိနေတဲ့မြေအိမ်ပဲဖြစ်ပါတယ်။ဒါတွေကိုကျွန်တော်တို့ရှေးအောင်ကားဒီမှာဆိုလို့ရှိရင်မြင်ပူပါလိမ့်မယ်။ဒီအရင်ခေတ်ကတုံးခဲ့တဲ့မြေအိမ်ပါ။ဒီပစ္စည်းကိုကျွန်တော်တို့ဒီဖခင်เจ้าဘေးမှာရှိတဲ့မရုံးတစ်ခုထဲမှာတွေ့ရှိခဲ့တာပဲဖြစ်ပါတယ်။ကျွန်တော်တို့ဒီဟာဆိုလို့ရှိရင်လည်းဖခင်เจ้าဘေးမှာရှိတဲ့မရုံးတစ်ခုရဲ့အဝင်ဝါမှာရှိတဲ့အိယာကင်းပုံစံမျိုးဟာပဲဖြစ်ပါတယ်။မြေအားတလောက်တော့ပြီးရှိရတာကရှေးခေတ်ကအဲ့ဒီဘာလေးလာလို့ရှိလို့ရှိရင်တဲတဲ့နေရာလို့လည်းပြောပါတယ်။ဒီအခုံးနေရာလေးဖြစ်နေတာကအဲ့ဒီတည်းရဲ့ခေါင်းတင်အိတ်တဲ့နေရာပုံစံမျိုးလုပ်ပေးထားတာပဲဖြစ်ပါတယ်။အားလုံးပဲမိင်္ဂလာပါ။အခုကျွန်တော်ရောက်နေတာကတော့တောင်တုံဆက်မှုဆောင်မှာရှိတဲ့စိန်မြင့်မှုကုမ္ပဏီပဲဖြစ်ပါတယ်။အခုကျွန်တော်စိန်မြင့်မှုကုမ္ပဏီရဲ့ Chairman ဖြစ်တဲ့မြို့အောင်မြမတမလင်သူဖောင်ဒေးရှင်းရဲ့ဥက္ကဋ္ဌဖြစ်တဲ့တရားသူတမမဏိဇောတာဒရာပွဲရအငယ်ဦးသိန်းလင်နဲ့တွေ့ပြီးတော့ဒီကျွန်တော်တို့ဖခင်เจ้าရဲ့အတွေ့အကြုံနဲ့ဘုရားကျောင်းနဲ့ပတ်သက်ပြီးတော့အန်ကယ်ရဲ့အမြင်ကိုအင်တာဗျူးလုပ်သွားမှာဖြစ်ပါတယ်။အားလုံးပဲအန်ကယ်နဲ့ပထမဆုံးကျွန်တော်မိတ်ဆက်ပေးပါမယ်။အန်ကယ်မင်္ဂလာပါ။မင်္ဂလာပါ
ဟိုအငယ်အခုဆိုလို့ရှိရင်ကျွန်တော်တို့အိန္ဒိယမှာရှိတဲ့ဒီဂုရုတက်ရှနာမူတီရဲ့ဂျီဝသမာဓိကိုလည်းရောက်ခဲ့တယ်ကျွန်တော်တို့မော်လမြိုင်မှာရှိတဲ့ဂျီဝသမာဓိကိုလည်းအငယ်ရောက်ခဲ့တယ်ပေါ့ဒီဟာနဲ့ပတ်သက်ပြီးအငယ်ရဲ့အတွေ့အကြုံဘယ်လိုများရှိလဲမသိဘူးအငယ်ဒါလေးကျွန်တော်တို့ပြောပြပါလားပထမဆုံးပြောချင်တာကကျွန်တော်အန်တီမူတီပေါ့နော်ဟိုတဲလန်ဆိုတာရှိကျွန်တော်နာမတူပါသူနဲ့မဆက်သူကနေပြောပြတာဂျီဝသမာဓိဘုရားကျောင်းရှိတယ်မော်လမြိုင်မှာရှိတယ်မော်လမြိုင်တူမှာရှိတယ်မောဘုရားကျောင်းနဲ့ဂျီဝသမာဓိဘုရားကျောင်းရှိတယ်ဟုတ်လားလာတော့ဖိတ်လိုက်ပြောအဲ့ဒါဖိနေတယ်ကျွန်တော်အမေပြောနေတယ်ညီမလေးကအင်ဒီယာတော်တယ်တော်ဟုတ်ချင်းနိုင်တော်တယ်ချင်းနိုင်တော်တယ်ကျွန်မအနားဦးတည်နေတာကျွန်တော်မရှိမှုတင်းနေဘူးနော်သူကကျွန်တော်ပြည်လဲရမှာပလဲရနာရပတ်တဆာမျိုးရှိရမယ်အဲ့ဒီမှာတော်ပြီးတော့အဲ့ဒီမှာအလားတူကြီးဝဲစမာဓိဖြစ်တဲ့ဂုရုတက္ကနာမူတီရဲ့တရားတစ်ခုရှိတယ်ဟုတ်ကြည့်ပါဆိုတော့အဲ့ဒီကျတော်လိုက်တယ်တရားမှာတော်လိုက်တယ်တရားကိုစစ်ချမ်းတာစစ်ကြည့်တယ်ဘုရားရရတယ်စစ်ချမ်းတာပါတော့ဟုတ်စစ်ချမ်းလိုက်အဲ့ဒီမှာကျွန်တော်ကဘုရားရှိခိုးတရားလက်ထိုင်ရတော့နိုင်ကောထိုင်ရတော့လာရထားတဲ့မှာလည်းတခြားရမတရားထိုင်မှာလည်းအဲ့ဒီနေရာစိတ်ငြိမ်းတယ်ရေးတယ်စူးစမ်းရတာပေါ့စိတ်တိတ်မပြောင်းဘူးစစ်ချနာကိုချနာတရားထိုင်တော့မယ်ဟိုစိတ်ကအေးချတဲ့ဘောရှိပါဘူးဟုတ်အဲ့ဒါပြီးတော့ကျတော့အန်ကယ်ကိုကျွန်တော်တို့ဒီမော်လမြိုင်ကဖရာကျောင်းရောက်တဲ့ထင်တယ်အဲ့ဒါကျတော့အန်ကယ်ဘယ်လိုမျိုးတွေ့ကြုံလို့ရှိလဲမသိဘူးအဲ့ဒါပြီးတဲ့နဲ့မော်လမြိုင်အဲ့ဒါကျွန်တော်အဲ့ဒီအဒီချင်းနေမှရှိတဲ့ပလဲရနာပတ်တဲ့ဖရာကျောင်းနဲ့မြည်ကြီးတဲ့ကျွန်ဖရာကျောင်းမြည်ကြီးယူခဲ့တယ်ဟုတ်ကျိုးလေအရာမှာဒီခါကျမှသူခဲသွားတဲ့ဆံမှာခါကျတဲ့ဆံကိုတဲ့နေတယ်။ဘယ်နာမှာဦးတင်နာမှာဒီဖြစ်နေ။အဲ့ဒါဦးတင်ရဘယ်မြင့်တင်နေတော့သူအနေနဲ့သွားပြီးတော့ဘုလဲရောက်တယ်။ဘုလဲရောက်တော့လည်းဟိုတခါမှလည်းမရင်းခါကျမှနော်။ဟုတ်။အဲ့ဆချနာတယ်ကြည့်တယ်တော့ခါရှိပြီအဲ့ဒီမှာလည်းသူအန်ဒါဂရောင်းသူဂျိုစမာဒီကဲအန်ဒါဂရောင်းလို့ပြောရှိတယ်။အဲ့ဒီအန်ဒါဂရောင်းအောင်မှာတော့ထိုင်ရတယ်။ဟုတ်။ချင်းနဲ့မကြိုက်အန်ဒါဂရောင်းမရှိဘူး။ထောက်တယ်။ဒါဘယ်ဘယ်ပေါ်ပြကြနောက်နော်။ဟုတ်ဘယ်ကောဖရာကြောင့်ဘယ်လားကလပ်ကူတိုက်ဆက်မှာဟုတ်တယ်ဒီအကြဒီဘာတွေမှရှိတဲ့ဂျီဝဆမားကြီးကအန်ဒါဂရောင်းရှိတယ်အန်ဒါဂရောင်းတာတနေလဲထားလို့ဒီနေရောရှင်ခီးပန်းပန်းကြီးထားလိုက်တယ်တနေတော့ကြားမှာလဲစိတ်အာတော်တော်လေးညံ့နေတယ်ဟုတ်အဲ့လိုထားလိုက်တယ်နောက်ပြီးတော့ဆက်ရှိကူတော့နောက်တော့အာအဲ့ဂရုပူဇာဆိုတော့ပြန်လုပ်သေးတယ်ပြီးရလာတော့ဟုတ်ဂရုပူဇာသွားတဲ့ဆံမှာလဲသူကတော့ဂရုပူဇာသူအာကျွန်တော်ရောက်တယ်နဲ့ဒါအားလုံးတို့ဂရုပြေဖျားရှိခိုးကြဖျားရှိခိုးနေကြတာပေါ့နော်ကျွန်တော်အနေနဲ့ကြောက်ရတာနဲ့ဒါဆိုတော့တရားတော်ထားနေတယ်။ဟုတ်တရားထိုင်နေစေပေါ့လို့ဟုတ်ကဲ့တရားထိုင်စေပေါ့လို့တရားနဲ့ထားနေတယ်ရေးစစ်စစ်စစ်ချနာကိုကြောက်ဖြစ်တယ်။နောက်နေ့ဆိုလဲအဲ့ဒီမှာဂရုပြေဒုတိယတဲ့အဲ့ဒီမှာကျွန်တော်အဲ့ဒီမှာတရားထိုင်နေတော့တရားထိုင်တော့တနေ့လောက်ထိုင်ကြတနေ့တော့တနေ့ဆက်ပမာနေကျွန်တော်တနေ့လောက်ထိုင်ရစိတ်ငြိမ်တာတရားထိုင်တော့ကောင်းတယ်တရားထိုင်တော့စိတ်ငြိမ်နေအဲ့ဒီအဲ့ဒီမှာတော်လို့ဒီလိုအားလုံးလည်းဒီသွားရပြုမျိုးစေချင်ကျွန်တော်နေတဲ့ဟုတ်ဘုရားဥဒ္ဓရဘုက္ခူတွေလည်းအဲ့လိုသွားပြီးတော့ဘုရားကျောင်းတော်ဆင်းတယ်အားရတဲ့အချိန်ပြီးနေတရားထိုင်ဖို့လည်းကျွန်တော်မတရားခံနေပါတယ်ဒါလည်းဟုတ်ကဲ့ပါအခုဆိုလို့ရှိရင်ကျွန်တော်တို့ဒီအန်ကယ်ရဲ့ဟိုအတွေ့အကြုံရဆိုလို့ရှိရင်ဘုရားကျောင်းမှာတရားထိုင်တာစိတ်ငြိမ်သက်တယ်ဆိုတဲ့ဟာကျွန်တော်တို့တစ်ခုတွေ့ရှိရတယ်ပေါ့လေကျွန်တော်တို့ဒီဘုရားကျောင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ documentary မှာလည်းအသေးစိတ်ကျွန်တော်တို့ဘုရားကျောင်းရဲ့တမန်ကိုရှင်းပြပေးတာလေအဲ့တော့ကျွန်တော်တို့အားလုံးဒီဖရာကျောင်းနဲ့ပတ်သက်ပြီးတော့လေ့လာကြဖို့ကျွန်တော်အနေနဲ့တောင်းဆိုလိုက်ပါတယ်ကျေးဇူးများတင်ပါတယ်အန်ကယ်ကိုလည်းကျေးဇူးများတင်ပါတယ်ကျေးဇူးတင်ပါတယ်အဲ့ဒါကျွန်တော်ချမ်းသာပါတယ်